လာပါဒါစစ်တပ်ကပေါ့နော်ချမ်းပဲစစ်တပ်ကဒါအတင်းအကျပ်မဖြစ်မနေစစ်မှုထမ်းခိုင်းတဲ့ဥပဒေကြောင့်မလို့အဲတော်တော်လေးကိုအဲကျွန်တော်တို့တော်လံပြည်သူတွေကြားထဲမှာတော်တော်လေးဒုက္ခတွေများနေရတယ်အားလုံးလည်းသိပြီးပြီပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာပို့ပို့ပြီးတော့ဆိုးလာတယ်အဲအရင်တော့ဆိုရင်ဒါသူကအဲဒီထားပါတော့မြို့တစ်မြို့မှာပေါ့နော်မြို့တစ်မြို့မှာအရေးအတွက်200အပြင်200ပေါ့အဲအဲ့မြို့ကနေပြီးတော့200ရအောင်ဆိုးခိုင်းနေဆိုရင်အဲ့မြို့မှာ200ဆိုးလို့ရတယ်လို့ဆိုတယ်တကယ်လို့မရဘူးဆိုရင်သူကအဲ့ရနေပြီးတော့ပတ်စံကြီးကောက်ခံတယ်ငွေကြေးတွေကောက်ခံတယ်အဲတိန်အောင်ဘယ်လောက်ပေးရမယ်ဆိုပြီးတော့ကောက်ခံတယ်ကောက်ခံပြီးရတယ်သူကအခြားမြို့ကနေပြီးတော့ဒါပို့ပြီးတော့ရတဲ့အရေးအတွက်ပို့ရတဲ့မျိုးတွေစီကနေသူကလူတစ်ပြန်ဝယ်တယ်ဆိုတော့ပုံစံမျိုးတွေလှုပ်တယ်အဲဒီလိုမျိုးလှုပ်ပြီးတော့မှပို့တဲ့ငွေကြေးဆိုရင်ဒါရရင်မှုတွေအောက်ချွေမှုတွေကရက်ွက်လူကြီးတွေကသူတို့ရဲ့အိတ်ကတ်ထဲကိုထည့်တယ်ပေါ့နော်ဒီလိုပုံစံမျိုးတွေနဲ့ကိုကျိုးချာတွေလည်းရှိတယ်အဲအခုကျတော့အဲ့ထက်တောင်ပို့ဆိုးလာတယ်ပေါ့နော်အခုဆိုရင်ဒါငွေကြေးနဲ့ညှိနှိုင်းလို့မရတော့တဲ့အနေအထားတွေဖြစ်လာတယ်ဒါကလည်းသူတို့လိုအပ်လာတဲ့လူရင်းမြစ်တွေကိုပို့ပြီးတော့လိုအပ်လာတဲ့အခါဒီငွေကြေးနဲ့ညှိနှိုင်းလို့ရတဲ့အဆင့်တွေကိုတော့မှသူတို့ကလက်မခံကြတော့ဘူးအဲအကြောင်းလို့ဒါပို့ပို့ပြီးတော့အချင်းနေဆိုးရတာတွေလှုပ်လာတယ်ပေါ့နော်အဲအသက်ရွယ်ပိုင်းခြားဆိုရင်လည်း35တို့65တို့ပြောနေပြီမဲ့ပေါ့နော်အဲ့ထက်ပိုတဲ့အသက်ရွယ်ကြီးလည်းဒါစုဆောင်းတာမျိုးကြီးရှိလာတယ်အခုဆိုရင်ဒါတော့တနေရာမှာဆိုရင်ဒါရန်ကုန်မြို့ပေါ်လိုနေရာမျိုးမှာပေါ့နော်အဲ့လိုနေရာမျိုးမှာဆိုရင်ဒါသူကရက်ကြီးလုံခြုံရေးဆိုတဲ့ပုံစံမျိုးနဲ့ဒါလူသစ်မဖြစ်မနေစုတယ်ပေါ့နော်ဒါ65နဲ့အောက်တွေစုတယ်အဲစုတဲ့အချိန်မှာအဲသူကယူနီဖောင်းပေးမယ်အဲ့အဲ့လူတွေကိုဒါသူစုလို့ရတဲ့လူတွေကိုယူနီဖောင်းပေးမယ်လုံခြုံရေးလုပ်ရမယ်ပြီးရင်သူကဘလို့ကင်းလှည့်ရမလဲဆိုတော့စစ်သား2ယောက်ပါမယ်အဲ့စစ်သားနဲ့အတူတူကင်းလှည့်ရမယ်ဆိုပြီးတော့ပြောတယ်ပေါ့နော်အဲ့တော့ကျတော့ကျွန်တော်လည်းမေးတာပေါ့လေနော်ဟိုအဲ့လိုမျိုးဒါစစ်သား2ယောက်ပဲပါမှာဆိုရင်ဝိုင်းပြင်းမှာလားပေါ့နော်ဒါရကြေးဖွဲ့တယ်ဝိုင်းပြင်းမှာလားမဟုတ်ဘူးလေသူကယူနီဖောင်းပေးတာလေစစ်တပ်ယူနီဖောင်းကိုပဲပေးမှာဖြစ်တဲ့အတွက်ဘသူကအစ်စစ်သားအစ်စ်လဲဘသူကဒါစုဆောင်ခံရတဲ့သူလဲဆိုတာကိုမခွဲခြားနိုင်ဘူးဆိုပြီးတော့လေဒါပြန်ပြောတာရှိတယ်ပေါ့နော်အဲကြတော့ပို့ပြီးတော့ဒါစနစ်တကျလှုပ်ဆောင်မဲ့အပိုင်းတွေဖြစ်လာပြီပို့ပြီးတိကျတဲ့သတင်းအချက်အလက်ပေးပို့နိုင်ဖို့လိုအပ်လာပြီပေါ့နော်ဒီတိုင်းကျွန်တော်တို့ဒါလုံအောင်မြို့ပြပျောက်ကြအဖွဲ့တွေဆိုလဲပြီးစလဲလုံးလုံးများတဲ့အနေအထားတွေဖြစ်လာပြီအဲ့တော့ပြည်သူအနေနဲ့ပို့ပြီးတော့သတင်းရယူပေးနိုင်တဲ့အပိုင်းတွေမှာပို့လုပ်ပေးကြဖို့လိုတယ်ပေါ့နော်နောက်တစ်ခုကသူကအဲ65နှစ်အောက်တွေပေါ့နော်အဲ့လူတွေကိုစုတဲ့အခါမှာသူကအခုဆိုရင်ဖောင်ကြီးမှာစစ်တင်တန်းတွေပါတက်ရမယ်အဲ့လိုမျိုးဖြစ်လာအဲ့ကြတော့65နှစ်မပြည့်သေးပေမဲ့လုံနိုင်ကြင်နိုင်အရွယ်မဟုတ်တော့ဘူးဗျာတချို့ကြတော့ဒါအသက်ကြီးလာပြီဖြစ်တော့အတွက်ပေါ့နော်ဒါတိတ်ပြီးတော့လှုပ်လှုပ်ရှားရှားမလုံနိုင်တော့တဲ့သူတွေလည်းရှိတယ်ဒါတော့မှပဲအဲ့လူတွေကတကယ်လို့မဖြစ်မနေတက်ရမယ်ဆိုလဲတင်တန်းတက်မယ်ပေါ့နော်ဒါပေမဲ့ရှေ့တန်းမလိုက်ရဘူးမင်းတို့အာမခံလားဆိုပြီးမေးတော့ကြတော့သူကဘာပြန်ပြောလဲဆိုတော့မင်းအောင်လိုက်ရဲ့အသက်တော်မှာအာမခံလို့မရတဲ့ခေကြီးမှာဘာတွေမျောလင့်နေရလဲဆိုပြီးတော့ဒါသူတို့ကပြန်ပြောတယ်ပေါ့နော်ဒါကတော့ကြီးစရာတစ်ခုအနေနဲ့ပြောတာဆိုပေမဲ့သူတို့ဘက်မှာလည်းတော်တော်လေးကိုချင်းနေဆိုးနေပြီဆိုတာကိုသိသာစေတယ်အဲ့တော့သူတို့ရဲ့ပြောတဲ့ဟာတွေထုတ်ပြန်တဲ့ထုတ်ပြန်ချက်တွေကိုဘာမှယုံကြည်လို့မရတော့ဘူးပြီးရင်သူတို့ကိုယ်တိုင်ဘာမှအာမခံကြမှာပေးနိုင်တော့ဘူးဆိုတဲ့ဟာမျိုးတွေကိုသိသာစေတယ်ပေါ့နော်အဲ့ပြီးတော့ဒီရက်ထဲမှာဆိုလဲဒါပကိုးတို့မကွေးတို့ဇကိုင်းတို့ဒီလိုဘက်တွေမှာစစူဆောင်းတဲ့အပိုင်းတွေပို့ပြီးတော့လှုပ်လာတယ်လှုပ်လာတဲ့အချိန်မှာအသက်ကြီးကြီးပေါ့နော်မဲမဖြစ်မနေနှိုက်ခိုင်းတယ်အုပ်ချုပ်ရေးမှုတွေယာယီမှုတွေကမဲနှိုက်ခိုင်းတယ်နှိုက်ခိုင်းတဲ့အချိန်မှာမဲပေါက်တဲ့သူတွေကဒီတနေရာမှာဆိုရင်သူက48နှစ်49နှစ်58နှစ်62နှစ်ဆိုတဲ့အထိပါဒါအသက်ရွယ်ပိုင်းခြားအထိပါလာတယ်ပါလာတော့အဲ့လိုမျိုးဒါမဲပေါက်တဲ့သူတွေရဲ့ဒါနောက်ခံ background ကိုကြည့်လိုက်မယ်ဆိုလဲဘာမှကြောတော့နောက်ခံမရှိတဲ့သူတွေပေါ့နော်ပြီးရင်တချို့ဆိုရင်ဒါသူတို့ရဲ့အမျိုးသမီးတွေကအမျိုးပေါ်မှာဆေးရုံသွားတက်နေရတာမျိုးတွေရှိတယ်ယောဂတွေပေါ့နော်နာလာရှိဒီလိုမျိုးပုံစံမျိုးတွေလည်းပါတယ်အဲ့ဟာတွေကိုလည်းသူတို့ကိုချင်းမစားဘူးအဲ့လိုမျိုးနာလာရှိယောဂတွေရှိလို့သူတို့ပြုစုနေရလို့မဖြစ်မနေသူတို့ရှိမှဖြစ်ပါမယ်ဆိုတာတော့မှပဲသူတို့လက်မခံဘူးပေါ့နော်ငွေချေးပေးတာတော့မှပဲမရဘူးပြီးတော့နောက်တနေရာမှာဆိုလဲသူကအဲ့လိုဒီယာယီမှုရဲ့မိမပါပေါ့နော်လုံးဝအကျွေးစင်းတောင်းလိုမျိုးပေါ့နော်စာအုပ်ကြမ်းကြမ်းညှက်ပြီးတော့သူကဒီအိမ်တော်ကလူသစ်မပေးနိုင်ဘူးဆိုရင်သူကတလောက်ပတ်စံ5000ပေးရမယ်ဆိုပြီးတော့လုံးဝအကျွေးစင်းပုံစံမျိုးနဲ့စင်းစာအုပ်ကြီးနဲ့ကြမ်းကြမ်းညှက်ပြီးလိုက်ကောက်တာမျိုးတွေတောင်ရှိတယ်ပေါ့နော်အဲတော့ကျတို့အနေနဲ့ကပြည်သူ့ဘုံမှာတကယ်ကိုစေနာမထားဘဲနဲ့ပြည်သူခက်ခဲနေအောင်ပဲပို့ပြီးတော့လှုပ်ဆောင်လာတာမျိုးတွေတွေ့ရတယ်အခက်ခဲရှိလို့ပြောပြတာမျိုးဆိုရင်တော့မှလက်မခံဘဲနဲ့တို့အစဉ်ပြေစီဖို့အတွက်ကိုပဲပို့ပြီးတော့ဒီနီလန်းမျိုးတွေကိုမဖွင့်မြင်ကျင့်သုံးနေရမျိုးတွေရှိလာတယ်ပေါ့နော်ဒါကတကယ်ကိုဖြစ်နေတဲ့လက်ရှိအခုရပိုင်းအတွင်းဖြစ်နေတဲ့တကယ်အမှန်တရားတွေဖြစ်တယ်အဲတော့ချို့တွေကြတော့ငါတို့စီမရောက်လာသေးပါဘူးဆိုပြီးတော့ထင်ကောင်းထင်ကြလိမ့်မယ်အေးအေးဆေးဆေးတာနေကြင်ကြလိမ့်မယ်ပေါ့နော်အဲဒါမဲ့လည်းဒီလိုကြေးရမျိုးတွေကနေအခုဆိုခုနပြောခဲ့တဲ့ရန်ကုန်လိုနေရာမျိုးတွေမှာပါဆာဒီလိုမျိုးပုံစံမျိုးတွေလှုပ်ဆောင်လာပြီဆိုတော့ဒါကကျွန်တော်အနေနဲ့တော်တော်လေးကိုသတိထားရတော့မယ့်အပိုင်းတွေဖြစ်လာပြီအဲပြီးတော့ဒီလိုမျိုးဒါနေ့စဉ်နဲ့မျှပေါ့နော်ပြည်သူကိုခက်ခဲအောင်ကြက်တဲအောင်ဒုက္ခရောက်အောင်အမျိုးစုံနဲ့နီလန်းမျိုးစုံနဲ့နှိမ့်ဆက်ညှဉ်းပန်းနေတဲ့ဟာတွေဖိနှိပ်နေတဲ့ဟာတွေကဒီစနစ်ကြီးဒ
ဒါမကြဆုံးသေး၍ရှိနေအောင်ပါပဲပေါ့နော်ဒီအာနာရှင်တဆိုးရှင်နေသေးဒီလိုဟာတွေကရှိနေအောင်ပါပဲအဲ့တော့ကျတော့အကြောင်းအနေနဲ့ကမြမဆဆရွေးချယ်စရာမရှိတော့ဘူးပေါ့နော်ပြည်စိုးရင်နေနဲ့ဂျင်းတဲ့ချက်ထဲကိုရောက်လာပြီအခုဆိုရင်ဒါမြို့ပေါ်မှာပဲဒါဖြစ်သလိုအဆင်ပြေသလိုလေးနေပြီးတော့တော်လိုင်းကြီးကိုထောက်ပံ့ပေးနေတဲ့ခုနေတဲ့ဒါပြည်သူတွေလည်းရှိကောင်းရှိမယ်အခုဆိုရင်အဲ့ပြည်သူတွေလည်းထိလာပြီအချို့ကြောင့်လည်းနေသားသလိုနေကြတဲ့သူတွေလည်းရှိမယ်အဲ့တော့အဲ့လူတွေလည်းမလွတ်တော့ဘူးအဲ့တော့ကျတော့ဒီလိုမျိုးနေသားလိုနေကြတဲ့သူတွေအနေနဲ့လဲပေါ့နော်အခုဆိုရင်ဒီစနစ်ကြီးကိုဒါအမြန်ဆုံးပျောက်ကွယ်သွားအောင်ဝိုင်းကူကြမလားဒါမှမဟုတ်လေအဲ့ဒီစနစ်ကြီးရဲ့ဒါဒုက္ခပေးမှုတွေကိုအဲကိုမိသားစုတွေပါရောပြီးတော့ခံကြမလားဆိုပြီးတော့ဒါရွေးချယ်ရမယ့်အပိုင်းတွေဖြစ်လာပြီပေါ့နော်အဲပြောခဲ့တဲ့ရှိမှပြောခဲ့သလိုပဲဒီစနစ်ကြီးရှိနေသေးတဲ့ကတော့ကျွန်တော်တို့တော်လံပြည်သူတွေကောင်းကောင်းမွန်မွန်နဲ့လွတ်လွတ်လပ်လပ်ဘွားတွေကိုရမှာမဟုတ်ဘူးအဲကြတော့အဲ့လိုမျိုးလွတ်လွတ်လပ်လပ်ဘွားတွေရဖို့အတွက်ကိုအသက်တွေပါရင်းပြီးတော့စူးစမ်းပန်းစားတော်လံနေကြတဲ့တော်လံလူငယ်တွေပြီးရင်ဒါကျွန်တော်တို့တော်လံပြည်သူတွေဝိုင်းဝန်းကူညီကြတဲ့တော်လံပြည်သူတွေဒီလိုအဖွဲ့တွေနဲ့ဒါအမြန်ဆုံးဒီဒေါ်လာရေးရေးအောင်မြင်အောင်အတွက်ဝိုင်းဝန်းပြီးတော့ကူညီပံ့ပိုးတာကပဲတကယ်အဖြစ်ဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်တာပေါ့နော်အဲသူတို့ဒီစစ်တပ်ကဗျာဒါကျွန်တော်တို့ကကျတော့နီလန်လောက်ပဲပြီးစစ်တပ်ကကျတော့ဘာမှရွေးချယ်ခွင့်ကိုမပေးဘူးနီလန်လည်းမပေးဘူးပေါ့နော်အဲမင်းတို့ဒါမျိုးလုပ်ရင်လုပ်မလုပ်ဘူးဆိုရင်ပတ်စံပေးအဲအဲ့တော့ကျတော့ဒီလိုမျိုးအခြေအနေဇိုးကြီးမှာငွေကြေးတက်နိုင်တဲ့လူဆိုရလဲရှားရတယ်ဗျာဒါပေမဲ့လည်းအဲ့လိုမျိုးတစ်ခါလောက်ပေးလိုက်ပြီဆိုရင်သူကထောက်လျှောက်လာတော့မှာဒါဆိုအခုဆိုကြားနေရတယ်ပေါ့နော်အဲငါတို့ကအရင်တုန်းကအဲဒါလာပြီးတော့လူသစ်ဆုတဲ့အချိန်မှာငါအိမ်ကမဲပေါက်တယ်ဒါပေမဲ့လည်းငါတို့ကပတ်စံသိန်း30ပေးပြီးတော့ငါတို့ကရှောင်းထွက်လိုက်တယ်ပေါ့နော်အဲဒါမဲ့လည်းအဲ့လိုမျိုးယာမန်းလည်းသိရောနောက်ထပ်တစ်ခါထပ်လာပြီးတော့သူ့အိမ်ကိုပဲမဲပေါက်တယ်လို့ပုံစံမျိုးနဲ့လုပ်တယ်အဲပြီးတော့ကျတော့ဒီပတ်စံကိုပဲထပ်ရဖို့အတွက်ကိုငွေညစ်တာမျိုးတွေလှုပ်လာတယ်အဲ့တော့ကျရှာသမျှပတ်စံကအစတကယ်လို့စစ်မှုသွားမထမ်းရဘူးဆိုရင်တော့မှရှာသမျှပတ်စံအကုန်လုံးကဒါအာနာရှင်အတွက်ဖြစ်နေတယ်အာနာရှင်ရဲ့လက်ပါစီတွေအတွက်ဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့လိုဘဝမျိုးတွေကနေရုံထွက်နိုင်ဖို့အတွက်ကကျွန်တော်ဒီတော်လန်ရေးအမြဲဆုံးအောင်မြင်မှုဒါကအရေးကြီးဆုံးဖြစ်လာတယ်ပေါ့နော်အဲကြောင့်မလို့ဒီတော်လန်ရေးအောင်မြင်မှုအတွက်ကိုပဲအဲကျွန်တော်တို့ဒါတော်လန်ပြည်သူတွေနဲ့တော်လန်ရေးတပ်ဖွဲ့တွေနဲ့ခုနလိုပူးပေါင်းပြီးတော့လှုပ်ဆောင်ကြတာကပဲတကယ်အကောင်ဆုံးနီလန်ဖြစ်ပါလိမ့်မယ်ပေါ့နော်အခုဆိုရင်ဒါစစ်တပ်ကလုံးဝရှောင်လဲလို့မရအောင်လုပ်နေတာမျိုးတွေရှိလာပြီအဲကျွန်တော်တို့ဒီထက်ပိုပြီးညီညွတ်မှရမယ်ဒီထက်ပိုပြီးစီလုံးမှရမယ်အဲကျွန်တော်တို့အရင်တုန်းကဒါရှေ့ပိုင်းကာလတွေမှာတော်လန်ပြည်သူတွေပေါ့နော်ဆန္ဒပြခဲ့တုန်းကဒါအင်အားမျိုးလောက်တာကျွန်တော်တို့ညီညွတ်ညွတ်နဲ့ဝိုင်းပြီးတော့တော်လန်ကြမယ်ဆိုရင်အဲဒီလွတ်လပ်တဲ့ဘဝမျိုးတွေဆိုတာလည်းအမြန်ဆုံးရရှိမယ်ဆိုကျွန်တော်တို့ယုံကြည်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်